Love is a game, it's just sort of what cool. Oh no, Lena, since you're each other, Yaji Bokwa, 30 Quem Nero. Me, I know I'm dying, me, like that. It's a bunch of good up young. အားလုံးပဲမင်္ဂလာပါကျွန်တော်အခုရောက်နေတာကတော့ Hanover ပေါ့နော် Veginala ဆိုတဲ့ exhibition ဖြစ်ပါတယ်ကျွန်တော်တို့ဒီမှာလက်ဖက်ကိုပြသမှာဖြစ်ပါတယ်လက်ဖက်ကိုမိတ်ဆက်ပေးမှာဖြစ်ပါတယ်ကဲကျွန်တော်နဲ့အတူတူလိုက်ကြည့်လိုက်နော်အချင်းမှာဘာရှိလဲအကြည့်လားဟုတ်ကဲ့ဒီနောက်မှာတော့เนาะကျွန်တော်တို့လက်ဖက်တွေပြနာပါတော့လူရောက်100ကျော်အစမ်းကျွေးပွားကြီးလူရောက်100လောက်ကျွေးတာရောရောက်90လောက်ကတော့ဝယ်သွားတယ်အကုန်လုံးကတော့အရန်ကောင်းတယ်လို့ပြောတယ်ဒါပေမဲ့တချို့ဂျာမန်တွေကတော့စားရတာပါဇက်ထဲမှာသူတို့တိတ်ဒီအရသာကိုစိမ့်နေတယ်ပေါ့နော်တိတ်မကြိုက်ကြဘူးဒါပေမဲ့အမှန်တိုင်းပြောရရင်90ရာခိုင်နှုန်းလောက်ကတော့အရသာကောင်းတယ်တကယ်ကြိုက်ကြတယ်ဒါပေမဲ့မဝယ်ခြင်းတဲ့လူကြောက်လည်းမဝယ်ဘူးပေါ့နော်50% လောက်ကတော့ဝယ်ပါတယ်ကျွန်တော်မဆိုးပါဘူးအရန်ကောင်းတယ်ဒီနေ့ရောင်းနေရတော်တော်ရောင်းရတယ်တက်လို့တွေစားတဲ့လူတွေအတွက်လုပ်ပေးတဲ့ပွဲပေါ့နော်ဒီအပြင်မှာဆိုရင်လည်းသူကအသားမပါတဲ့အစားအစာတွေအများကြီးရောင်းတယ်ပေါ့နော်အဓိကအဲ့ဒါတွေပဲရောင်းတာပေါ့နော်တပ်တာဟောင်းကြီးပိတ်ခါလန်တဲ့ပေါင်းနိုင်တယ်စင်ငယ်ဖြစ်ပြောင်းလိုက်ပါမင်းရဲ့ဘဝကိုလည်းပျော်ပျော်ပဲအေးစေပေါ်နေရများစွာလဲရာရာကောင်းမှုတွေ့တာဖြစ်လာခဲ့တာပဲ Love is a game ရွေးချယ်တဲ့များကြီးပဲကွာ Oh no လေးနဲ့စဉ်းစားနှလုံးသားကိုလောင်ချထက်ကတဲ့တွေကွဲနေနေပေါ်မင်းရဲ့ဘဝတွေ့ချစ်စင်မရင်ထားခဲ့လိုက်ပါ You move to put down la မင်းစဉ်းစားပါငါမများနဲ့ခွန်ပြတဲ့ကွဲဖို့ကြောင်းတွေမစဉ်းစားတဲ့ငါမများနဲ့ခွန်ပြမင်းတို့တယောက်တွေ့လို့စိတ်ပြင်းတဲ့ငါမများနဲ့ခွန်ပြမင်းတို့ကမင်းမရေးကြည့်တဲ့ငါမများနဲ့ခွန်ပြ Hey ငါမများနဲ့ခွန်ပြ Hey ငါမများနဲ့ခွန်ပြလက်ကွဲပြီးရတွေ့သိမ်းမကောင်းတဲ့ငါမများနဲ့ခွန်ပြတံပိုးမထားချစ်ကိုမင်းမနှွမ်းနဲ့ကဲကြီးလေးဟုတ်ကဲ့ကဲညီလေးရဲ့ဒါပထမဦးဆုံးဂျာမနီမှာလက်ဖက်ရောင်းတဲ့အခိုက်အတန့်လေးပေါ့နော်ဟုတ်ကဲ့ experience လေးပေါ့ဘယ်လိုလဲပြောပြအောင်ဂျာမနီလက်ဖက်ကြိုက်အရင်ကြိုက်တယ်ကိုရှယ်ပဲကျွန်တော်ဒီဟာထင်းတော့မထင်တော့မြန်မာတိုင်းပဲဒီဟိုစားမြန်မာပြည်မှာစားတဲ့အတိုင်းပဲအရင်ကောင်းတယ်ပြီးတော့ဂျာမနီကကျွန်တော်မထင်တော့အဆက်လည်းအရင်ကြိုက်တယ်ပြီးတော့တစ်ခါလာဝင်3ခုဇက်တိုက်4ခုဇက်တိုက်အဲ့လိုဇက်တိုက်ဝင်ပါကျွန်တော်ဆိုရင်အရင်ပျော်ပြီးမှစားဖို့ဟုတ်နော်လက်ဖက်ရောင်းတာပျော်စရာကြီးဂျာမနီမှာဟုတ်တယ်မထင်လားနော်မထင်တော့2ရက်စာယူလာကုန်တော့မယ်တရက်တည်းနဲ့ဟုတ်တယ်ပြီးတော့လူတိုင်းလာတယ်ဒီလိုလာပြီးရင်ပြန်သွားရဆိုရင်နောက်တစ်ခါထပ်လာသေးတယ်ပြီးရင်ဝယ်သွားလူတွေကလည်း90ရာခိုင်နှုန်းလောက်အများတိုင်းဝယ်ဟုတ်တယ်ဟုတ်ကဲ့ကျွန်တော်တို့ပြဿနာတက်နေဒီမှာကားနောက်ခန်းကျွန်တော်တို့ရှိသမျှလက်ဖက်ပလင်းတွေအကုန်ယူသွားပြီးတော့ဒီနေ့စနေနေ့အတွက်ကိုအထဲမှာရောင်းမလို့အဲ့ဒါကုန်တော့မယ်ဟုတ်ကဲ့ကျွန်တော်တို့မနက်ဖြန်အတွက်ပေါ့နော်ရောင်းတဲ့အိတ်တွေရယ်မြည်ရဲ့ဇုံရှိတော့ထပ်လာဝယ်ရတာပါဟာတကယ်တမ်းကတော့ဓာရီသာလာဝယ်တာလက်ဖက်ကရောင်းစရာဆိုလို့နေတစ်ဝက်စာလောက်ပဲရှိတော့တယ်ဒါပေမဲ့ဓာရီကတော့လုံးဝကုန်သွားလို့လာဝယ်ရတာပါ The next day ဟုတ်ကဲ့ပါအခုဟိုတယ်ကနေပြီးတော့ပွဲကိုပြန်သွားနေပါပြီဒါပေမဲ့ဒီနေ့ရောင်းစရာတွေတော့အများကြီးရှိတော့အောင်နေတစ်ဝက်လောက်ထိုင်နေရမှတင်တော့ဟုတ် Yeah, mommy. Yeah, mommy. Yeah, mommy.
Y dime, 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 llámame. Nasa breakfast ပေါင်မုံကြိုက်ပါမယ်ကဲဒါကတော့ဂျာမနီမှာစားနေကြမနက်စာပေါင်မုံဆိုင်လေးတွေပေါ့နော်အဲ့လိုပုံစံလေးပါပဲမနက်ပိုင်းဆိုတပေးဆိုင်တော့မရှိဘူးပေါင်မုံဆိုင်ပဲကြာမယ် Llámame, llámame, llámame. Dale, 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 da, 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 dale, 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 da, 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 da. Llámame papá, llámame papá, llámame papá, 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 llámame papá, llámame papá, llámame နောက်မှာ papá. တော့ပစ္စည်းတွေဒီနေ့ပြန်ပြီးတော့ထပ်စီရအောင်ပါဗောနော်ဒီအပေါ်မှာထည့်စရာကတော့ဒါလေးတွေပဲရှိပါတော့တယ်နည်းနည်းလေးပဲကြံတော့တယ်မနေ့ကယူလာတဲ့၄ပုံတစ်ပုံလောက်ပဲရှိပါတော့တယ်တော်တော်နည်းနေပြီကဲဒါဆန်းလေးကတော့စပါပြီစတဲ့အချိန်မှာစတန်မှာရှိတာကတော့ဒါတွေပဲအကုန်ပဲရှိပါတော့တယ်အဲ့ပြီးတော့ဒီအောက်ကဟာတွေကအကုန်လုံးအဘူးကုန်ရွတ်တွေပါချစ်စစ်စနေပွဲကအခုမှစအခု10နာရီထိုးသွားပြီဟုတ်ကဲ့ Veginala ဆိုတာဒါကတော့ vegan လူတွေအတွက်တီးတန့်သူကပွဲလေးလုပ်ပေးတာပေါ့နော်ကျွန်တော်တို့လက်ဖက်ကိုကျွန်တော်တို့ကဒီမှာအဓိကလူတွေစိတ်ဝင်စားအောင် vegan ဆိုတဲ့ဒစိမ့်တွေကိုရအောင်လုပ်ထားတယ်အဲ့ပြီးတော့ vegan ဒစိမ့်ကနေပြီးတော့ကျွန်တော်တို့စုတွေလည်းပေးထားတယ်အဲ့ကြောင့်မို့ဒီလိုပွဲတွေမှာဆိုကျွန်တော်တို့လက်ဖက်ကအများကြီးအရန်ရောင်းရတာပါခင်ဗျာဒါကုန်မယ်ဒါကုန်ရင်ကုန်ပါပြီခင်ဗျာဒီမှာတနင်္ဂနွေနေ့လယ်12နာရီပဲရှိပါသေးတယ်ခင်ဗျာဟုတ်ကဲ့ဒီမှာကြိုပြီးတော့ကျွန်တော်တို့ဆိုင်းဘုတ်တွေလှုပ်လာပါပြီခင်ဗျာခဏနေကုန်မှာတော့မဟုတ်လို့ Llámame, llámame y dime todo. Llámame, llámame y dime todo cosas. Dime, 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 llámame, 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 llámame y dime, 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 llámame, llámame y dime todo. Llámame, llámame y dime todo cosas. Dale, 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 da, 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 dale, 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 da, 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 da. Llámame papá, llámame papá, llámame papá, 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 llámame papá, llámame papá, llámame papá, papá, papá. Dime, dime, dime. ဟုတ်ကဲ့အခုဒီပွဲမှာပေါ့နော်ဘာတွေရှိတယ်ဆိုတာကျွန်တော်လည်းလိုက်ကြည့်လိုက်သူတို့ရဲ့အသားပြားလေးအသားကြိတ်သားကြုံအသက်လွတ်လောက်လာတယ်ဗျရှယ်ပဲလက်ဖက်ကတော့ချင်းုံရောင်းနေရပါခင်ဗျာကုန်ပါတော့မယ်ဟိုဟာတစ်မျိုးကုန်သွားပြီမိုင်းကုန်သွားပြီရိုး original ရတာနဲ့ဟာကုန်သွားပြီအဲ့ဒါရောင်းရတော့မယ်ဒီမှာလဲသူတို့ seminar တွေရှိရလေဒီမှာလဲသူတို့ဒီ vegan life နဲ့ပတ်သက်တဲ့ knowledge တွေပေါ့နော်သူတို့ share ပေးတာပါ What is this What are you selling nothing everything empty right Oh, so out. ဟုတ်ကဲ့ယူလာသမျှအကုန်ကုန်ပါပြီရောင်းလိုက်တာအခုမှနေ့လယ်2နာရီပဲရှိသေးတယ်ပွဲကညနေ6နာရီထိလုံးမှာပေါ့နော်ကျွန်တော်တို့ပုံမှန်ထက်ကိုကျွန်တော်တို့တဝက်လောက်ပဲယူလာတာအဲ့ဒါမဲ့အခုအကုန်ကုန်သွားပြီသိမလားချစ်စင်အဲ့ပြီးတော့ဘာလို့အများကြီးရောင်းရလဲဆိုတော့ကျွန်တော်တို့က product 2မျိုးယူရင်1မျိုးလက်ဆောင်ပေးတယ်ဆိုပြီးတော့အဲ့လိုမျိုးလုပ်လိုက်တာပေါ့နော်ပုံမှန်ဆိုရင်တော့15ကျပ်လောက်16ကျပ်လောက်ကျမဲ့ဟာကိုသူတို့10ယူရိုနဲ့ရောင်းလိုက်တာပေါ့နော်အဲ့ဒါတော့9000ဘူးလောက်ရောင်းရတယ်ဒါတော့ပုံမှန်ထက်တစ်ဝက်လောက်ပဲရောင်းတာပုံမှန်ဆိုရင်ကျွန်တော်တို့သွားနေကြပွဲတွေကဒီထက်9ဆလောက်ပူကြီးတယ်အခန်းတွေကအများကြီးနေတက်မလားလုံးဝ vegan ဒီဂျာမနီမှာအရန်ခစ်မိလာတော့ဗောနော်အခုဒီမှာရှိတာတကယ်ကိုအားကစားကွင်းတကွင်းလောက်ပဲရှိတယ်ပွဲကတိတ်မကြီးဘူးဗောနော်ဒါမဲ့ကျွန်တော်တို့ဒုတိယနေ့နေ့လယ်2နာရီမှာနေကုန်သွားပါပြီကျွန်တော်တို့ဒုတိယနေ့ကို10နာရီကစတာပါ17 12 1အဲ့မှာနေကုန်သွားပါပြီ3 4 5 6နောက်ထပ်4နာရီကျွန်တော်တို့မှရောင်းစရာလုံးဝမရှိတော့ပါဘူးအဲ့ဒီလောက်ကိုလက်ဖက်ကိုဂျာမနီမှာအားပေးတာပါအရန်ကြိုက်ပါတယ်ဂျာမနီလက်ဖက်အရန်ကြိုက်ပါတယ်ခင်ဗျာဟုတ်ကဲ့ဒါကတော့ကျွန်တော်တို့ရဲ့ဒီလက်ဖက်ကိုပေါ့နော်ပြပွဲမှာလာပြပြီးတော့ရောင်းတဲ့ vlog လေးပါပေါ့နော်ဒီ vlog လေးကိုကြိုက်နှစ်သက်တယ်ဆိုရင်ကျွန်တော်ရဲ့ YouTube ကို subscribe လုပ်ပေးပါနောက်လည်းစိတ်ဝင်စားစရာဗီဒီယိုတွေအများကြီးလာမယ်ကျွန်တော်ဘွားရဲ့ခရီးအသစ်တစ်ခုကိုစယူပေါ့နော်ကျွန်တော်ဘယ်လင်းမှာပထမဦးဆုံး first authentic Burmese restaurant မြန်မာ
စာစစ်အရသာစစ်ကိုကျွန်တော်တို့ဘယ်လင်းမှာပထမဦးဆုံးအနေနဲ့စိုင်ဖွင့်မှာဖြစ်ပါတယ်အဲ့ဒီအတွက်ကိုကျွန်တော်အများကြီးစူးစမ်းနေပါတယ်အဲ့ဒီစိုင်မှာဘာတွေလုပ်လဲဘယ်လိုတွေဖြစ်လဲအကုန်လုံးနောက်လဲအများကြီးဗီဒီယိုတွေတင်ပေးပါမယ်ကြိုက်နှစ်သက်တဲ့စိတ်ဝင်စားရဲဆိုရင်ကျွန်တော် follow လုပ်ထားပေးပါကျေးဇူးအများကြီးတင်ပါတယ်တတာဗီဒီယိုဆုံးသက်ပြီးတော့မှဘာဖြစ်လို့ပြန်လာရတာလဲဆိုတော့တခုပြောပြချင်လို့ခုနကပဲကျွန်တော် customer တယောက်က feedback ပေးသွားတာပေါ့နော်သူကမနေ့ကလာသွားတယ်မြည်သွားတယ်ဝယ်သွားတယ်ပေါ့နော်မနေ့ကဝယ်သွားပြီးတော့တဲ့သူ့အိမ်မှာတဲ့သူကျွန်တော်တို့ရဲ့ recipe လိုမျိုးတဲ့မှာ salad လုပ်စားတာပေါ့နော် tea leaf salad လုပ်စားတဲ့ဟာကိုအရန်ရတာရှိလို့ပေါ့နော်သူကကျေးဇူးတွေမတရားတင်ပြီးတော့သူ့အတွက်ပေါ့နော် vegan kitchen မှာပေါ့နော်ဒါဘာပဲပြောစားစရာအစားအသောက်တစ်မျိုးတိုးလာပြီအဲ့ပြီးတော့နောက်ထပ်အရသာနောက်ထပ်တစ်မျိုးတိုးလာပြီဆိုပြီးတော့ကျွန်တော်တို့အရန်ကျေးဇူးတင်လို့ဆိုပြီးတော့ထပ်ပြောသွားတယ်ပေါ့နော်အဲ့ပြီးအမှန်မှန်သူကအခုဒီနေ့လာပြီးတော့ထပ်ဝယ်တာတဲ့သူအရန်ကြိုက်လို့ပေါ့နော်နောက်ထပ်3ဆက်လောက်ကိုသူဒီနေ့တခါလေးလာဝယ်တာပေါ့ဘာလို့ဆိုတော့သူ့ရဲ့တငယ်ချင်းတွေလည်းပေးခြင်းလို့ပေါ့နော်မိသားစုလည်းကျွေးခြင်းလို့ပေါ့ဒါပေမဲ့ကျွန်တော်တို့ကကုံသွားပါပြီလို့ဒါပေမဲ့နင့်ကိုတော့လို့ငါတို့ကလည်းကျေးဇူးအများကြီးတင်ပါတယ်လို့အားကြောင့်မလို့နင့်အောင် delivery fees ကိုပေါ့နော်free ရအောင်ပေါ့နော်ငါတို့ code ကလေးတစ်ခုကို email ကနေလှမ်းပို့ပေးပါမယ်ဆိုပြီးတော့သူ့ email ကိုတောင်းတာပါတယ်အဲ့လောက်တောင်ရောင်းကောင်းတာပါအဲ့လောက်တောင် feedback ကကောင်းတာပါကျွန်တော်လက်ရှိရနေတဲ့ PT ကိုမြန်မာပြည်သူမြန်မာပြည်သားအားလုံးကျွန်တော်တို့ကြိုက်တဲ့လက်ဖက်ကိုဂျာမန်နေရပါကြိုက်တယ်ဆိုတာကိုသိအောင်လို့ကျွန်တော် share ပေးတာပါခင်ဗျာအားလုံးပဲကျေးဇူးအများကြီးတင်ပါတယ်တတား